ဒီကနေ့မှာဖခင်ရဲ့မျက်မှောက်တော်ထဲမှာကျွန်တော်တို့တတော်ကွာဖခင်ကိုချီးမွမ်းကိုးကွယ်ခွင့်ပေးတဲ့အတွက်ဖခင်ရဲ့နာမတော်ကိုထူချီးမွမ်းပါရယ်အာမင်သူရဲ့မျက်မှောက်တော်ကဒါလေကျွန်တော်တို့အကြရာပြည့်စုံသောနေရာဖြစ်တယ်ဟာလေလုယာကျွန်တော်တို့သူ့ကိုမသိခင်ကတည်းကကျွန်တော်တို့ကိုတည်တော်မူသောဖခင်ကျွန်တော်တို့ကိုမချစ်ခင်ကတည်းကကျွန်တော်တို့ကိုအရင်အဦးဆုံးချစ်တော်မူသောဖခင်ကိုဒီကနေ့
Bye.
Yeah.
ရှိကိုအရှိတိုင်းလက်ခံပေးလေ။ဒါမျိုးကိုချစ်တော်မူသောကရောယမြစ်တာတော်အတွက်ယေရှုတည်းနဲ့ပါ။ဒါမျိုးအဘယ်အယမှာပဲရှိနေပါစေ။ဘလောက်ပဲအားနေနေပါစေကရောယမြစ်တာကဒါမျိုးကိုပြီးတဲ့အတွက်ကိုရောကိုယေရှုတည်းနဲ့။အဘယ်ကဲ့သို့သောသူမျိုးကိုမဆိုလက်ခံတော်မူသောကရောယမြစ်တာတော်အတွက်ယေရှုတည်းနဲ့။ တဖက်သက်တော်မြတ်တာနဲ့ဒါမျိုးကရောကိုမတိခင်မချစ်ခင်ကတည်းကဒါမျိုးကိုတိလျက်ဒါမျိုးကိုချစ်လျက်လက်ခံတော်မူသောဖခင်ကရောကိုယေရှုတည်းနဲ့ခတ်သိမ်းသောရာတို့ဒီကရောအထဲကလကောင်းကရောအားဖြင့်လကောင်းကရောအဖို့လုံးကလကောင်းဖြစ်ကြ၏ကရောရဲ့ဘုန်းတော်ထင်ရှားဖို့အတွက်ဖြစ်စေပါဖခင်ယေရှုတည်းနဲ့ကရောဘုန်းကြီးချင်းဂုံပြုချင်းချီးမွမ်းခြင်းရဲ့အလုံးစုံကိုကရောကိုပေးအပ်လျက်ယေရှုနာမနဲ့ဆက်က
Alome, Minglava. The king should not marpin, Josuare, a concapins in Bire, Piata, Bongiba, eh? Dini General to the Gua, Sinchin, Long Tuyame Gons in Garo. Payat the canet, the ball to do do. Damo, payat the canet, the ball to do at the table, no? General Logajima, attention, that canata, General Ludi Miao Yasan at the ball to that jar. Ubama general aloma agreement bo no sa chou chou ja de alou atwet ta nit na nit thong nit elo myo sa chou chou ja de a ra tin bidu ne tbo tu le so ra yan yee ji da phi da chano atat da ma le ni ye sin ja de sakalon paw mya soa de ma tin bidu ne tbo tu le so ra ga chano ye anaga ko a song phyet bei ma phi de chano ro tbo tu le a ya ga yan yee ji de ba phi lo le so ro chano ro jan sa yin ji yaung no Shin Luka crew and Kanji Te Angen Nagani Sapa Mesuno. Judah Piko, Suya Do. Hey yo, Minji let Ted. Abia, a thin wind PUA, Zachary, a mean she do. Ye bro hate the bashi. Do ye came bonte, Aron amu and we pee. Do amiga, Elishabet, the two do neado di, Tara Pia e. Pinya de yado, amu mudo go, chin song, ye a bit thin quin eh. Lot the pin. Payadkin Shido Night, Pyong Map Chin Parami, Shija Yi, Eli Shapet D, Mion Do Jong, Tudo D, Tamashi, Tudu Niado D, Ate Yue, Ji Yin Jai, Diniama Jano Piotin, Jong Yaga Zakri, Zakri Ha, Yiprohit, the Babit, Tu Amuta Mi, Dimano, Tu Amuta Mi, Eli Shapet Ka Mudo, Tu Pit, Tu Atama Kalimiana in Apit. Itila Lumuri, eh? Tonans in La Yasuin. Kalim Yana in Busuin, no. Longa ten de jare. Ting any yare boa pite. A shell leg weare. Diniama, two at the dama, blouty, naji, moody, and a pin and nimble, sin laji. Genomi and I marry. Celebido Pamesuin, no. A kang is at Oma, no? Look, I can't eat the Angakang as at Oma. Gonkin demand these are creep. Zhao Yunchi machine, then Pudo, Patanago, Nakando movie, Tini, Kim Ponte, Elisha Petti, Tayo Jago, Pwami, and Lamy, Tuta,
ကိုယောဟန်အမည်ဖြင့်မဲ့ရမည်တဲ့ဆိုလိုတာကဒီနေရာမှာသူကတားသမီးအရန်လိုချင်တော်သူဖြစ်တယ်ဘာနဲ့တက်တည်ပြလဲဆိုတော့အခန်းငယ်73မှာဘာပြောလဲဆိုတော့တင်ပြုတ်သောပထနာကိုနာခံတော်မူပြီးတင်ဤခင်ပွန်အဲလိရှဖက်ဒီတားယောက်ျားကိုဖွားမြင်လိမ့်မည်တဲ့ထူသားကိုယောဟန်အမည်ဖြင့်မဲ့ရမည်တင်ဒီဝမ်းတာရွှင်မျိုးချင်းရှိလိမ့်မည်ထူသားကိုဖွားမြင်သောကြောင့်လူအများတို့ဒီလည်းဝမ်းမြောက်ခြင်းသို့ရောက်ကြလိမ့်မည်ကောင်းကင်တမန်ကဘာပြောလဲဆိုတော့တင့်ဇနီးတဲ့အဲလိရှဖက်ကတားယန္တနာဖွားမြင်မယ်တဲ့သူဆုတောင်းတာလည်းကြာပြီဒီညမှာတော့သူဒီညမှာဘာပြောလဲဆိုတော့ပထနာကိုနာခံတော်မူပြီတဲ့သူရဲ့ပထနာပြုတဲ့အရာသူအဆုတောင်းနေတဲ့အရာကဖယားသခင်နားညောင်းနေပြီတဲ့ပြီးတော့ငွေ78မှာဇာခရိကထူတော့ဖြစ်လိမ့်မည်ကိုအကျွန်ုပ်ဒီအပေတော့သိရပါမည်နီအကျွန်ုပ်ဒီလူဦးဖြစ်ပါ၏တဲ့သူအချိန်နေနဲ့သူတဘောတူနေတာသူကဇာခရိဒီညမှာသူဟာလူဦးဖြစ်တယ်တဲ့အကျွန်ုပ်မယားဒီလဲအတက်အရွယ်ကြီးရင်ပါပြီကောင်းကင်တမန်အားပြောဆိုရင်ကောင်းကင်တမန်ကငါဒီဖျားသခင်အထံတော်မှာခါစားသောဂါဗီလာဖြစ်၏တဲ့ကိုနှုတ်ဆက်၍ဤဝမ်းမြောက်စရာတည်င်းကိုကြားပြောစေခြင်းကစီလွတ်တော်မူ၏တင်းဒီငါစကားကိုမယုံသောကြောင့်ဤအကြောင်းအရာမဖြစ်မီနိတိုင်အောင်စကားမပြောနိုင်ပဲလက်หนีလိမ့်မည်ငါစကားဒီကအချိန်တန်လင်းပြည့်စုံလိမ့်မည်ဟုပြောဆို၏ဒီနေရာမှာကသူဘသူနဲ့သဘောတူလဲဆိုတော့သူဦးတယ်သူအမျိုးသမီးလဲအရန်တက်ချီနေပြီဆိုတော့သူသဘောတူတဲ့အရာဖြစ်တယ်ဒါပေမဲ့ကောင်းကင်တမန်ကငါဂါဗီလာဖြစ်တယ်တဲ့ဘုရားသခင်စီခိုင်းလို့ငါဒီအကြောင်းအရာဖြစ်တယ်ပြောတာအဲ့တော့ကြောင့် तू ဘုရားသခင်နဲ့သဘောမတူနိုင်တဲ့အတွက်ကြောင့်ဘာပြောလဲဆိုတော့ဒီနေရာမှာငါစကားကိုမယုံတော့ကြောင်းတဲ့ငါနဲ့သဘောမတူတော့ကြောင်းဤအကြောင်းအရာမဖြစ်မီနိတိုင်အောင်စကားမပြောနိုင်ပဲလက်หนีလိမ့်မည်တဲ့စကားမပြောနိုင်ပဲလက်หนีလိမ့်မည်ဆိုလိုတာကစကားမပြောနိုင်ဘူးဆိုတာတက်တီခံလို့မရသူ့အတ္တမှာတက်တီမရှိတော့ဘူးပေါ့နော်ကျွန်တော်ပြောရှင်တဲ့အကြောင်းအရာလေဒီအကြောင်းအရာဖြစ်တယ်ကျွန်တော်တခါတလေမှာဖျားသခင်နဲ့သဘောမတူတော့တဲ့အခါမှာအချင်းနီနဲ့သဘောတူတဲ့အခါမှာကျွန်တော်တို့တက်တီဒီအတ္တမှာတက်တီဒီပျောက်ဆုံးသွားတတ်တယ်တက်တီဆိုတဲ့အခါမှာနမိတ်လက္ခဏာတဲ့အတ္တမှာနမိတ်လက္ခဏာမရှိတော့ဘူးသင်ဟာခန်းချောက်တော့သူဖြစ်သွားနိုင်တယ်ပြီးတော့ကျွန်တော်ဆက်ဖတ်မယ်ဆိုတော့လူကာရှင်လူကာပဲအခုဝင်50အခန်းကြီးတစ်အငယ်50ခုဆက်ဖတ်လိုက်မယ်နော်အဲလိရှဖက်ဒီဖွားအံ့သောနီလာစီသောအခါတားယောက်ျားကိုဖွားမြင်ဤတဲ့အချိန်ကောင်းကင်တမန်ဖယားသခင်စီခိုင်းတဲ့ကောင်းကင်တမန်ပြောတဲ့အတိုင်းနီလာစီသောအခါသူကဖွားမြင်တော့ဖွားမြင်တယ်ပြီးတော့ထာဝရဖျားဒီထူးမြတ်တော်သနာဂျေဇူးကိုအဲလိရှဖက်အားပြုတ်တော်မူဒီကိုအိမ်နီးချင်းအဆွေမျိုးတို့ဒီကြားလက်တော်သူနဲ့အတူဝမ်းမြောက်တော်ဝမ်းမြောက်ကြဤရှိရမြောက်သောနေ၌အေးဖျားလေးချင်းကိုသူငယ်အားပေးအပ်သောငါလာကြ၍အပ္ပဤအမိဖြစ်သောဇာခရိအမိဖြင့်မဲ့သောအခါအမိကထူသောမမဲ့ရတဲ့ကျွန်တော်တို့ဒီနေ့မှကြည့်မယ်ဆိုတော့ဤတီလာလူမျိုးတွေလည်းသူတို့ကသူ့အဖေရဲ့အမေကိုနာမကိုယူရမှာဖြစ်တယ်ဒါပေမဲ့ခုနကျွန်တော်ပထမမှာပြောတဲ့ကောင်းကင်တမန်ကပြောတဲ့အခါမှာသူ့အမေကိုဘယ်လိုမဲ့ရမလဲဆိုတော့ယောဟန်ဟူ၍အမိမဲ့ရမယ်ပြီးတော့ဒီနေရာမှာသူ့ရဲ့ဆွေမျိုးတွေရောက်လာတဲ့အခါမှာသူတို့ကသူ့အဖေရဲ့နာမည်နဲ့မဲ့ဖို့ရန်တလုတ်တဲ့အခါမှာသူ့အမိကအဲ့လိုမမဲ့ရဘူးတဲ့ထူတော့59မှာထူတော့မမဲ့ရတဲ့ပြီးတော့60မှာယောဟန်အမိဖြင့်မဲ့ရမည်ဟုဆိုရင်သူတို့ကယောဟန်အမိဖြင့်တင်၌အဆွေမျိုးတွေသဆုံတယောက်ကိုမျမမဲ့ဟုဆို၍အဘသည်အဘယ်သို့မဲ့စီလိုသနည်းဟုအမတ်အားဖြင့်မေးကြ၏အဘသည်လည်းသင်းပုံးကိုတောင်း၍သူ၏အမိကယောဟန်ဖြစ်သည်ဟုရေးလီတော်ထူးထူးအပေါင်းတို့သည်အံ့ဩခြင်းရှိကြ၏တဲ့သူကဒီညာနောက်ဆုံးမှာနော်ပထမမှာသူသဘောမတူနိုင်ပြီမဲ့နောက်ဆုံးမှာဘယ်သူနဲ့သဘောတူလဲဆိုတော့ဖယားသခင်နဲ့သဘောတူသွားတာဖြစ်တယ်ဖယားသခင်နဲ့သဘောတူပြီးတော့သင်းပုံးဆိုတာကဘာမှမရှိတဲ့နေရာမှာကျွန်တော်ဘာမှမရှိတဲ့အနာကမှာဖယားသခင်နဲ့သဘောတူတယ်ဆိုရင်ဘာဖြစ်လဲဆိုတော့ဒီနှုတ်ကပတ်တော်ကျမ်းစာဆိုတာကဖယားသခင်ရဲ့အမိန့်စာဖြစ်တယ်တဲ့အတွက်ကောင်းချီးမင်္ဂလာပေးထဲပေးထားတဲ့စာတွေဖြစ်တယ်အဲ့ဒါအတွက်ဒီကျွန်မကျန်းစာနဲ့တင်သဘောတူမလားအချင်းနေနဲ့သဘောတူမလားဒါမှမဟုတ်ငယ်ချင်းတွေပြောတဲ့အရာနဲ့သဘောတူမလားကျွန်တော်သဘောတူတဲ့အရာအရင်ရေးချတာဖြစ်တယ်နောက်ဆုံးဒုတိယအချက်မှာတားဖွားမြင်တဲ့အခါမှာဇာခရိယဘသူနဲ့သဘောတူလဲဆိုတော့ဖယားသခင်နဲ့သဘောတူသွားတာဖြစ်တယ်ဆိုလိုတာကကျွန်တော်မိသားစုမှာပဲဖြစ်ကျွန်တော်တယောက်သဘောမတူတိတိုင်အောင်ဖျားခင်ပြောပြီးသားစကားတော့ဒီမိသားစုမှာပြည့်စုံမှာပဲ
Tema bahaya ni tak ada lagi. Bahaya tu kalau lalu naik mana? Cuma bahaya ni bahaya kalau lalu naik mana? Adi apa cakap? Acheh naik mana? Adi bahaya tu kena apa? Cuma tu bodoh yang lalu cuma yau dayung. Biar cina yang pilih. Tu tu bodoh ni apa? Bahaya tu apa cakap? Tu no tu ye mewu alive no. Cuma tahunan senarai tak ada lagi. Tak gaya macam sih mana? Bahaya tu apa cakap? Bahaya tu kena tu bodoh biasu ini no. Cuma tahunan senarai tu tak gaya macam sih no sih ada. Bayar cahim malay, bayar tak kena terbawa tu le cahim. Jenaruk tak ada lagi noy, tahunan senarai target le sura. Jenaruk nyeron nama le, dah me. Miba dia tak cut tahunan senarai target aw. Jenaruk sewaya sewa pilih rumah, dah me di ni apa bayar tak kena tapi orang apa pilih. Zakaria tu doye, Yura Lumiuriye tahunan senarai target biro. Betul kena terbawa tu le. Bayar tak kena bayar le nama ni terbawa tu, bayar tak kena terbawa tu le ya pilih. Eh dia jang tak ada lagi jenaruk. Yuyari, daliri, cakap itu, payah tak kena terbawa tu ya orang, ayam dayu jono, tapi tuan nuso sih ni ayam ni, jono tu terbawa tu ni ayah, ini, yang ini jadi ni apa, si Zakaria, payah tak kena terbawa tu biro, Yohan lu amii hidar le akama, bahan mai le kena ni pih doa le suro, tu kena cina ni. Zakri di no pun yue, Charlotte Chen si di pih yue, segala apa yang payah tak kini, Yesus aku cuma le. Suluraga bayar cima, no pun le, bayar cima tiada dalih mal, nama ilah kerani pih le Yesus, payah tak kini tak boleh tujuin, payah tak kini tak boleh tu lari akama, payah tak kini alur aku saun lari akama, tiada dama, no pun me, tiada dikhan siari pih lame. Kum sel ma, aten o ma, ten ni le pawai je ma, ten ha tati pi lama pi de. Ayam tuzan de, no piat kan lulu de sura ka. Shalat cing si yue de, segala apa piat kan cheese ro cimu ane de. Jeno piat kan bay aje ma cheese ro cimu ane sura. Piat kan kaum ye de, piat kan cimu ane sura jeno adat nama, nale lah dek kama, ti lah dek kama jeno cheese ro cimu ane. Biro tu. ชาวเซนอาหมาเนาะไอ้นี่เชื่อสิ่งที่มีอะไรเจ้ายืนเชื่อสิ่งอยู่ไอ้ทูอามูอายามีอะไรยูราปีตองจ้าอายันไหนอันนั้นอับยาโจโซลีเนี่ยจันโอรุพยาธิเขนเนี่ยจะบอดูเชื่ออาเพียนพยาธิเขนก็จันโอรุอัตโตมิวพิโรยูราปีเนาะเชมารีปีมีจีสงตายเอาพยาธิเขนตัดตีพิพูยันเตพยาธิเขนเต็นเนี่ยจันโอรุยืนเชื่ออาเพียนไอ้เรื่องจ้า Wanita wanita soalnya, pihak kita ni terbawa tu yang, ni dah ini terbawa tu buat jual yang, bapa lo le, ni dah ini wajah saya, ayam ni ada terjumpa ni, pihak kita tu jauh bila aku beli orang mampir semua no, di nak apa tu, jangsa, mampir semua tu nama siu, aku ada pihak ni le, mampir semua nama pihak, tak kisah, tu kau kian bung, mesti jual kian lima, tu dia jual ramai, ngah kau kian bung tuan bu kau ni le, eh terjumpa, tu mesti jual kian lima tu bapa lo, Pentecost. Ni gua sama ni, penting kau tanya ni bawa no, penting kau tanya ni gua sama, wujud no gua sama ni, wujud no sama bi tuai ni, tino hari, jura bi semari bi, kapam ye jis sana yang ngaji tadi pi jam ni, dah payah tu kene alur sama cip ni, wujud no gua sama yang jono tadi dah mah, payah tu kene sekarang biasa gua sama yang, elah payah tu kene alur pi ni, dah kah jono ruah, zakri ni, elah siapa payah tadi dah mah jono, tengkan sah juga me, payah tu kene tadi pi pi jono tadi dah mah tangsu leh pi ni, jodiah ni melayan yang. Yodan ni, Mario, no, jadi tu, ni yang macam tap jauh. Di ni apa? Si Luca, kluwe akan jadi tipe, angin sejauh ni, pelai, no. Ngala lundo akah Galilei, Nazarene unai Dawi amiuta Yodan ami si do, lune temia saunye macet nanti do, teruk temi kenya si do piat kini kau kini teman Gabila ku si lodo muiye. Tu terdahulu demi kenyaga Mari amici, kau kini teman di Yaulalin, Yesus aku, kaya do mema, tena mengla pisidri, taura piari tena adu, si do muiye tini mema takaru te, miet do mengla si dihu piosu, ame mengla tama, mema takaru te miet do mengla si do tu pide. Mari di tu sekarang jalan senyalu menyemawa si yue, ino secinca abedo do no secin pilai min, nihu tu do secin ni. Kau kini teman kau ni Mari cawyun cim si ne. Di ni apa? Payah tak kini kau kini teman? Gabila ka? Tak ada lima not kuna jenaruk. Zakri ka? Kalilu jine, datamilu jine. Terus apa payah tak kini si ma? Kau do tu, mana dah ya do tu pi ne?
ဒါပေမဲ့ကလေးမရနိုင်ဘူးဒါပေမဲ့သူတို့တောင်းလျှောက်နေတယ်တောင်းပြီးတော့ရောက်လာတဲ့စကလုံးရောက်လာတဲ့ခါမှာလေအချင်းနေ compromise လုပ်ပြတယ်သူတို့တခါလဲလဲတတ်ကြတယ်အချင်းနေကိုယုံပြီးတော့ဘုရားသခင်နှုတ်ကပတ်တော်ဒါပေမဲ့သူတို့တောင်းလျှောက်တာကြာပြီတခါတလေတက်အသက်တာမှလည်းတင်းတောင်းလျှောက်တာကြာပြီဖရာသခင်ပြောရတဲ့တားနဲ့တင်းယုံကြည်ပြီးတော့ခြေလန်းဝမခံဘုရားသခင်သဘောမတူနိုင်ဘူးဆိုတော့ပြန်လဲဆင်ခြင်သုံးတက်ရအောင်ဒီနေရာမှာလဲ มารีกะตะกาโลแท้เม็ดตอตูผิดแน่เด้ตัวตะตาเนี่ยมายောက်ลาบิโนกบัดโตยောက်ลาบิดาแม้พระยาทิเคสสกาပြောได้มากองเกตะมันเส้นติดได้มาจนเอาตะตามาตุกูเล่มขันได้ตะคาตะนี้อย่างยุ่งจริงอ่ะแค่เด้ติสุตองเยตาเนี่ยพระยาทิเคสสกาပြောเด้ติไม่ยุ่งจริงได้อ่ะตะคาจนเอาตะตาออกเปลี่ยนเลยสินจริงอย่างดีเนี่ยมาแล้ว มารีกะจောက်လန့်နေပြီးတော့ဇာခရိကလည်းကောင်းကင်တမန်ကိုသူကဘုရားသခင်ရစ်ပွားစွာရစ်ပူဇော်တဲ့အခန်းထဲမှာတွေ့တဲ့အခါမှာသူကကြောက်လန့်နေပါအမြတ်ဖြစ်မလဲမာရီယာလည်းကြောက်တယ်ဒါပေမဲ့ကောင်းကင်တမန်ကဘာပြောလဲဆိုတော့မာရီဒီတဲ့သူစကားကိုကြားလေနှစ်ဆက်ကိုမှာသူစကားကိုကြားလေမငြိမ်မဝက်ရှိ၍ဤနှုတ်ဆက်ခြင်းကအဘယ်တော့နှုတ်ဆက်ခြင်းသူဖြစ်လိမ့်မည်ဟုစင်ချင်၍နေဤကောင်းကင်တမန်ကမာရီ
nwe ko a se ma phet au so lai mi tu yi nai ngan ni le song chi ma shi hu pyo so yi mari ni le I amu a ya di a be do do phet lai mi ni a chano yauk cha ne ma set san ba hu kaung kin taman pyo so yi kaung kin taman ka le tan shin do wi nyin do di te yi po ma te yauk do mu ywe a myin song do phaya ta go do di ten ko lwan mu lai mi thu chang thu a chang chang to tan shin do ta di le phaya thi ta do hu kho wo tamou chin kha ya me thu ma ta ba a myu ma hu kho wo do ti ni a swe myu su lu ra ga di niya ma no tu ka le chaut de su lu ra ga di niya ma tu ka yo ta ne no tu ra si sat tha la phit de si sat tha pi lo mingala ma saung me ne khle ya twa yin tu ra yuta di ye thong san ya so tu wa atak khan ya ma phit de ge ne thu pi lo atak khan ya ma phit de စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်အသက်နဲ့ရှင်ပြီးတော့ဖျားသခင်ကိုရွေးချယ်ရဲမလားအလူတော်ကိုဆောင်ရဲမလားအရာခတ်တိုင်းထားခဲ့တော့သူအရန်ချိရတယ်ယောသက်ကိုထားခဲ့ပြီးတော့ယောသက်ကိုမရွေးချယ်ဘဲနဲ့ဖျားသခင်ကိုယောသက်ရဲ့အထင်လွဲခြင်းခံရမှာတည်ကြတယ်ကျွန်တော်လောကနေနဲ့စဉ်းစားမယ်ဆိုရင်ဒီလူမျိုးအချိန်ကာလတဲ့အတ္တဓာတ်ထဲမှာရောက်ခဲ့ရင်တင်ပတုကိုရွေးချယ်မလဲတင်ပတုနဲ့သဘော
38 မှာ Mary ကအကျွန်ုပ်ဒီသာရဖျားကြီးဂျုံမဖြစ်ပါ၏ကိုတော်၏စကားတိုင်းအကျွန်ုပ်၌ဖြစ်ပါစေတော်ဟုဝန်ခံပြီးမှကောင်းကင်တမန်ဒီ Mary ထံမှသွားလေ၏ကျွန်တော်တို့အသက်တာမှာဖျားသခင်ထုတ်ခိုင်းပြီဆိုရင်ကျွန်တော်ဝန်ခံရဲလားဖျားသခင်နဲ့သဘောတူရဲလားသူ့အလိုတော်ကိုဆောင်ရဲလားကျွန်တော်ဒီနေ့စဉ်းစားဆင်ခြင်အောင်ဒီညမှာဒီရဲ့တာမှာဖျားသခင်ဘာတွေတောင်းဆိုနေလဲသင်နဲ့ဖျားသခင်ဘာတွေသဘောတူဖို့လိုလဲတဲ့တဘောတူလာတဲ့အခါမှာရောတရဲ့တတမှာလေ तू နားမလည်ပြီနဲ့နောက်ဆုံးဖယားတခင်ကောင်းကင်တမန်က तू နားမလည်နိုင်တဲ့အခါမှာကြွားပြီးတော့သူ့ကိုအသေးစိတ်ရှင်းပြတဲ့အခါမှာတဘောတူနိုင်တာဖြစ်တယ်တခါတလေမှာဖယားတခင်ဆီခိုင်းပြီဆိုရင်တဲ့အမျိုးသားတဲ့အမျိုးသမီးတချို့သောသူတွေချက်ချင်းမပြောသေးဘဲနဲ့ဖယားတခင်နဲ့ပဲအချိန်ယူပါလူအပ်လာတဲ့အခါမှာတဘောတူမဲ့တဘောတူဝမဲ့လူတွေကိုဘုရားသခင်ကရှင်းပြပေးမှဖြစ်တယ်။ဘုရားသခင်အချိန်ကိုဆောင်ရအောင်။ Pentecost နေ့ကိုဆောင်တယ်လို့ပဲဝိညာဉ်တော်ကိုဆောင်ပြီးတော့ဘုရားသခင်အချိန်ကိုဆောင်ရအောင်။ရှင်မာကုနော်ရှင်မာကုကြည့်ရအောင်ရှင်မာကုခရစ်ဝင်အခန်းကြီး5 35မှာရှင်မာကု
true of menom, Siazia Mulu, Malula, Yukuro, Tamiti Babi, Bejang Siago, Nausha Titani, Husudo, Tuzagago, Yishu, Jali, Machau Jane, Yongji, she said, who tell us? She said, who the Yazia Mu are chin, menom, ye, Peteru, Yago, Yago ingi, Johan Mataba, Be to whom Yam Lysi Be. Pido, Lizema, two to. ดอกดีเป็ดเยปิ้วจ่ายวยทูทูชื่อตะเหมะดอกเปลี่ยนดอกถั่วสีวยตูญเหยอีมีบาดอกกูละกองกูรอเนี่ยปาดอกตรุกกูขอยวยตูญเหยเลี้ยงหยะอะยะตุวยวยเดตะเคยชุกะนะเม็ดลักษณะพยาธิกะอลูรอชื่อเนี่ยนะเม็ดลักษณะเอาชิงกูเลุยะเมตะเปพยาธิกะตะบอตูเดอะคามาปะตุกกูเอ็นแท้นี่มองทุเลซื่อรอตุกกูเป็ดเยปิ้วเดลูสุกูเป็ดเยปิ้วจ่ายอีเดทูชื่อตะเหมะกูเปลี่ยนดอกถั่วสีปีมาเดนะเม็ดลักษณะเปเฉยมาเลุเลซื่อรอ ตุพยาธิคินเนี่ยตบอมาตูเนี่ยตูรีเนาะลูอုတ်ดิอะเปียมามองทุบพี่รอตูเนี่ยยงจีชินตูแม่เนาะดีเนี่ยมาไปดูเลยสรุปရှင်โยฮันရှင်ยาโกเนาะရှင်ปีตรุโรขอพี่รอไอ้แท้มาဝင်တယ်ပြီးတော့တရားစရာမှုရဲ့တမီးကိုပြန်လဲရှင်ပြန်ထားမြောက်လဲဆိုတော့ตูเนี่ยยงจีชินตูเนี่ยလူเนี่ยမိသားစုนี่ไอ้แท้มาရှိတဲ့ခါမှာ ไอ้เนี่ยตัวเจ้าตะคาตะลีมาตินพยาธิคินปี้ท่าได้อยู่ป่าอยู่นี่ฉะชิ้นหลูรีดิมาเปียวดีเบ้เนี่ยตินเนี่ยตะบอตูนัยแม้ยงจีชิ้นมาตะบอตูนัยแม้หลูรีกูเปียวบาดามะจนเราอัตตะมามะสุบมะนิดเบ้เนี่ยนะเม็ดลักษณะนี่เหมี่ยวๆซอเมียมาဖြစ်တယ်ดาก็พยาธิคินอลูรอส่องผู้อย่างตะพยาธิคินต้องสู้ได้อย่ามาจนเราเนี่ยตะบอตูนัยแม้ลูตะบูญีรอหลูรีจนเรายงจีได้อันยงจีไปนัยแม้อตูรี แชร์หลัวดาဖြစ်တယ်ကျွန်တော်ဆိုရင်တော့အခုကဟိုပေါင်တော်တော်ကျသွားတာဖြစ်တယ်နေရတဆရာနေဟိုတရား90ရောက်သွားတာကျွန်တော်ဘယ်သူနဲ့သဘောတူလဲဆိုတော့ကျွန်တော်မျိုးသမီးနဲ့သဘောတူတယ်သူကျွန်တော်နဲ့သဘောတူတဲ့အခါမှာအကောင်းဆုံးနော်ဟော့ဒီတော့ဒီနော်ခိုးဒီတော့ဒီသူနေတိုင်းလုပ်ပြီးတယ်မနေ့တိုင်းသူသဘောတူလာတဲ့အခါမှာပြီးတော့ကျွန်တော်အတွက်ready ဖြစ်တဲ့အခါမှာကျွန်တော်ဆိုတော့ဟိုခန္ဓာကိုယ်ကတော့ပေါင်း58ပေါင်အနေနဲ့ဆယ်လောက်တော့ကျနေပြီ ဒါကကျွန်တော်ဘယ်သူနဲ့သဘောတူလဲဆိုတော့ကျွန်တော်ဘယ်သူနဲ့သဘောတူတယ်တဲ့အပေါ်မှာသဘောတူတဲ့အခါမှာနေရာသားသဘောတူတဲ့အခါမှာကျွန်တော်တခါတလေဟာဓမင်းဟေးအရန်ကောင်းတယ်မှာဓမင်းစားချင်တယ်နော်ကျွန်တော်မျိုးသမီးကဘေးကနေဟာမစားနဲ့တဲ့ဝေးကြချင်တာမလားတဲ့ကျွန်တော်ရဲ့ယူပါယူတခါတလေယောတရဲ့တက်တာမှာလေဖရာသခင်ပေးထားတဲ့ယေရှုကိုခွက်ပြီးတော့ပြေးရမယ်ချိန်ရှိတယ်တခါတလေတင်းရဲ့ယူပါယုံကြီးခ
တဲ့အခါမှာလူတိုင်းကိုချမပြဘဲနဲ့တန်ရှင်တော်ဝိညာဉ်တော်ကဘုရားသခင်ကယောသကိုပြေးပါပေါင်းကစ်တမန်နဲ့ပြေးပါဒီချိန်မှာဒီနေရာကိုပြေးပါဟိုနေရာကိုပြေးပါဆိုတော့ तू ကပုံနေရတာတခင်ယေရှုမမွေးဖွားမချင်းဘုရားသခင်ရဲ့အခိုင်းစီတဲ့အတိုင်းလုပ်ရမှာအဲ့လိုပဲဘုရားသခင်ရဲ့ပေးထားတဲ့ယူပါယုံတွေမဖြစ်မြောက်မချင်းကျွန်တော်တို့တခါတလေဘုရားသခင်ရဲ့အချိန်ယူပြီးတော့တန်ရှင်တော်ဝိညာဉ်တော်ပြောတဲ့အတိုင်းအသက်ရှင်ရမှာဖြစ်တယ်တခါတလေတဲတဲ့အခါမှာယူပါယုံတဲတဲ့အခါမှာခက်ခဲတယ်ယောသနဲ့မာယာတခင်ယေရှုကိုမွေးဖွားပြန်တွားတဲ့အခါမှာသူကပုံရတယ်တခါတလေပြေးရတယ်တင်းရဲ့ယူပါယုံဘုရားသခင်ရဲ့အလိုတော်နဲ့အညီတင်းသွားဖို့ဆုံးဖြတ်တဲ့အခါမှာတခါတလေတင်းအရန်လိုချင်တဲ့အရန်စားချင်တဲ့အစားအသောက်တချို့အတိုင်းဝိုင်းတချို့တော့နေရတယ်တင်းကရှောင်ရမှာဖြစ်တယ်ဘာဖြစ်လို့လဲဘုရားသခင်နဲ့တင်းသဘောတူထားတဲ့အတွက်ကြောင့်ဘုရားသခင်အလိုတော်ဆောင်ချင်တဲ့အတွက်ကြောင့်တချို့တော့အရာတွေတင်ထားခဲ့ရတော့မှာဖြစ်တယ်ဒီနေရာမှာသခင်ယေရှုကသူနမိတ်လက္ခဏာလုပ်တဲ့အခါတိုင်းမှာလေလူတိုင်းတော့သူနဲ့အတူမယုံကြည်ပေးနိုင်တဲ့လူတွေကို तू ကမခေါ်ဆောင်သွားဘူးမဖိတ်ဘူးတင်းအတ္တတာမှာလည်းနမိတ်လက္ခဏာတွေ့ချင်တယ်မြင်ချင်တယ်ဆိုတော့တင်းနဲ့အတူယုံကြည်ပေးနိုင်မဲ့သူမှနေမှတခါတလေမိတ်တာရဖွေရမယ့်အချိန်ရှိမယ်ဒါပေမဲ့တခါတလေလူရှိထွက်ရမယ့်အချိန်တော့ရှင်ရှိမယ်ဒါပေမဲ့တခါတလေမှာနမိတ်လက္ခဏာဘုရားသခင်ပြောတဲ့ယူပါယုံမပြည့်စုံမချင်းတယောက်ထဲတာမှမဟုတ်တင်းနဲ့အတူယုံကြည်ပေးနိုင်မဲ့လူနဲ့အတူနေမှတင်းရဲ့ယူပါယုံပြည့်စုံမှာဖြစ်တယ်ဘုရားသခင်နဲ့သဘောတူမှတော့သူပြောတဲ့အတိုင်းအသက်ရှင်ရအောင်ပြီးတော့နောက်ဓမ္မရာဇဝင်သရုထဆောင်เนาะကျွန်တော်ဒါကြတော့ကျွန်တော်တို့
ဒီတိုင်းပဲပြောလိုက်မယ်နော်ညီမရဆိုဝင်ထဲမှာဒီစီဦးတလုံးเนี่ยမိုးဆိုးမအကြောင်းပေါ့အဲ့ဒီမှာနော်သူကဒုက္ခရောက်တဲ့ခါမှာဖျားသခင်လူမျိုးသွားပြေးတယ်ပြီးတော့ရှည်တယ်နော်စီဒီကတွေ့တက်တာမှာရှံထွက်လာတယ်အဲ့ဒီနမိတ်လက္ခဏာတွေ့တက်တာမှာလူအပ်တဲ့စီဒီပြေးဖို့ရန်အတွက်ပရမအုပ်ဆုံးဘာလို့လဲဆိုတော့သူနဲ့အတူယုံကြည်ပေးနိုင်မယ်မိသားစုကိုတကားပေးလိုက်ပါတယ် ကျန်းစာထဲမှာတကားပိတ်ခိုင်းနေတကားပိတ်ပြီးသွားရင်စီကူလောင်းပါတယ်ဘာတကားဘာတကားပိတ်တယ်ဆိုတော့ဘာအုပ်စုလို့လဲဆိုတော့တကားပိတ်တယ်ဆိုတာတင့်အိမ်ထဲမှာဘာရှိတယ်ဘာဖြစ်ပျက်နေလဲဆိုတာအပြင်လိုမမြင်ရအောင်တကားပိတ်ရတာဖြစ်တယ်တခါတလေတက်အတက်တာထဲမှာနမိတ်လက္ခဏာဖြစ်ရတော့မယ့်အချိန်မှာတခါတလေတကားပိတ်ရမယ့်အချိန်ရှိမယ်ဘာဖြစ်လို့လဲတင့်ပတ်ဝန်းကျင်ကတင့်အချိန်ဒီနားလေလုံးတ
အပေးချက်ကအရန်ကောင်းအပေးမှာဒါပေမဲ့ဒီနေ့မှာဘုရားသခင်လူကတကားပိတ်ခိုင်းတယ်တကားပိတ်ပြီးသွားရင်စီလောင်းပါတယ်လောင်းပြီးသွားရင်စီဒီပြည့်သွားတဲ့ခါမှာတန့်သွားတယ်သူဘယ်သူနဲ့သဘောတူလဲဆိုတော့ဘုရားသခင်စီခိုင်းတဲ့ဘုရားသခင်လူရဲ့စီခိုင်းတဲ့အတိုင်းဘုရားသခင်လူနဲ့သဘောတူတဲ့အခါမှာသူ့အသက်တာထဲမှာကျွန်အနေနဲ့ခေါ်ဆောင်သွားမယ်သူသားသမီးတွေကိုသူကယ်တော့ခွင့်ရတယ်သူအနာဂတ်မှာလူအပ်တဲ့အရာတွေလဲဘုရားသခင်စီစီအပြင်ဖြည့်စီခွင့်ပေးတယ်ဒါကသူ့အသက်တာမှာဘုရားသခင်ကယ်တင်ခြင်းနမိတ်လက္ခဏာဖြစ်တယ်သူ့အသက်တာထဲမှာလဲအကျွေးတွေနစ်နေပြီလားအချင်းတွေမှာတင်နစ်နေပြီလားမကြောက်နဲ့ဘုရားသခင်ရှိသေးတယ်ဖယားတခဲလူတွေရှိသေးတယ်ဖယားတခဲလူတွေဘယ်တော့ထိအရေးကြီးလဲဓမ္မရာဇဝင်စထုထဆောင်အခန်းကြီး73အငယ်27မှာဣဒီလာလူတို့ဒီလူတယောက်ကိုတင်းကျိုးစဉ်တွင်မောဘတ်လာဒီကိုမြင်၍အလောင်းကိုအဲလိရှေတင်းချိုင်းအတွင်း၌ချထားကြ၍တည်သောသူဒီအောက်သို့ချ၍အဲလိရှေအယိုးတို့ကိုထိသောအခါအသက်ရှင်ပြန်သဖြင့်မတ်တထား၏ဖယားတခဲရဲ့လူတွေနော်ဖယားတဘောသူအတ္တတာသူတို့ရဲ့အတ္တတာအချိန်တိုင်းလူလူမှာဖယားသခင်ရဲ့တဘောသူတဲ့ဖယားသခင်ရဲ့လူဒီတောင်မှာဘယ်လောက်ထိတကူကြီးလဲသူတို့ရဲ့အယူစုတောင်မှာထိတဲ့လူဒီတောင်မှာပြန်လဲရှင်ပြန်ထမြောက်တယ်အဲ့လောက်ထိဖယားသခင်ရဲ့တဘောသူထားတဲ့လူဒီဖြစ်တဲ့ဖယားသခင်ရဲ့လူဒီအဲ့လောက်ထိတကူကြီးတာဖြစ်တယ်အဲ့တော့ကြောင့်သင်ဘယ်သူနဲ့တဘောသူလဲဆိုတာအရင်ရေးကြည့်တာဖယားသခင်အရန်ချစ်တယ်ဖယားသခင်နဲ့အမြဲတဘောတူတဲ့လူတွေကအရန်တန်ဖိုးကြီးတယ်သူတို့တီတိတိုင်အောင်သူတို့အယိုးကလူတီအလောင်းနဲ့ထိတဲ့အခါမှာချက်ချင်းပြန်လဲရှင်ပြန်ထမြောက်တယ်ကျွန်တော်တို့ဖယားသခင်ကဒီစကြီလာထဲမှာသူချောက်တဲ့အယိုးစုတွေကိုပြန်လဲရှင်ပြန်ထမြောက်တော့ကျွန်တော်တို့ဖယားသခင်ဖြစ်တယ်သူရဲ့ဂတိတော်နှုတ်ကပတ်တော်ကိုဆွဲကင်နေဆိုရင်ပြည့်စုံစီမာကသူ့ပဲဖြစ်တယ်အဲ့ဒီနှုတ်ကပတ်တော်ဖြစ်တဲ့ဖယားသခင်နဲ့တဘောတူရအောင်ဤတိုင်းတဘောတူရအောင်နောက်ဆုံးကျမ်းပတ်အနေနဲ့ရှင်ပေသူဩဝါဒစာပထမဆုံးအခန်းကြီးနှစ်အငယ်9မှာတင်းနှုတ်မူကားမောင်မိုက်ထဲမှာအံ့ဖွယ်သောအလင်းတော်တို့ခေါ်သွင်းတော်မူတော်မောင်မိုက်ထဲမှာကျွန်တော်လက်ရှိနေတဲ့နေရာကမောင်မိုက်ဖြစ်ဖြစ်မယ်မောင်မိုက်ဆိုတဲ့ခါမှာဒီလောကရဲ့အမောင်ညအမောင်လည်းဖြစ်ဖြစ်မယ်ပြီးတော့အမောင်ဆိုတဲ့ခါမှာကျွန်တော်မနဲ့ပြန်ဘယ်လိုလုပ်မယ်ဆိုတာမမြင်နိုင်တဲ့အတ္တသားအနာကကဘလူပုံဖော်မယ်ဘလူလှောက်ဆောင်မယ်ဆိုတာမမြင်နိုင်တဲ့အတ္တတာကိုဆိုလိုတာဖြစ်တယ်။အဲ့ဒီမောင်မိုက်တဲခါနီမောင်မိုက်ထဲမှာအပွေတော်တဲ့အလင်းတော်တို့ခေါ်သွင်းတော်မူတော့ကျွန်တော်တို့ဖယားသခင်သခင်ယေရှုကကျွန်တော်တို့ကိုမောင်မိုက်တဲ့အတ္တတာတွေကနီမနဲ့ပြန်ဆိုတာမသိတော့တဲ့အတ္တတာကိုကိုကိုတေးချင်းလောက်အောင်တတ်တည်လောက်အောင်ဖြစ်ချင်တဲ့အတ္တတာကနီအံပွေတော့အလင်းတော်တို့ခေါ်သွင်းတော်မူတော့သူ၏ကုံကြီးစုကိုပေါ်ပြစေခြင်းကလောကမှာကျွန်တော်တတ်နိုင်ခြင်းနဲ့ကျွန်တော်လုံနိုင်ခြင်းနဲ့ကျွန်တော်ရဲ့အခြေအနေပေါ်ပြခြင်းမဟုတ်ပဲနဲ့အံပွေတော့အလင်းတော်တို့ခေါ်သွင်းတော်မူတော့သူ၏ကုံကြီးစုဖယားသခင်ရဲ့ကုံကြီးစုကိုပေါ်ပြစေခြင်းကရွေးချယ်တော်မူတော့အမျိုးဖြစ်ကြတယ်ကျွန်တော်တို့ဟာဘယ်လောက်ထိဝမ်းသာစရာကောင်းလဲနော်ဒီနှုတ်ကပတ်တော်ကိုနှလုံးသားထဲမှာရောက်လာပြီဆိုတင်တော့ဘူကမောင်မိုက်ထဲမှာအနာကပြောက်တော့တတားထဲမှာအံပွေတော့အရန်ထူဆန်းတော့အနာကအရန်ကောင်းတော့အနာကခေါ်တော်မူတော့
Tui gong jesu, payat kaya gong jesu go poor piazin, yue chero muro a mu pit. Genoga, yamalo mu, kachelo mu, kailo mu chelo mu, yahailo mu, alo mu rim hold of you, genoba mule, payat kaya gong jesu go poor piapu and yue chero muro a mu pit. Kuna Zakri ga, tuta, nami mea Zakri subro, a mi mea ma pit. Nami mea. พญาทခင်เนี่ยตบอตูลาได้อาคามาพญาทခင်เนี่ยตบอตูลาได้อาคามาตัวอัตตตาเเละมาสกามาเปล่าหน่อยเนี่ยอัตตตานี่ตัตติไม่ရှိတဲ့ตัตติเปล่าผู้นุบลูเลยตัตติเปล่าผู้เนี่ยตัวสกะลงไม่ရှိတဲ့อัตตตาเนี่ยนี่ตัตติဖြစ်လာมาซาคริยะสกาเปล่าหน่อยมีจีซรชิมวนหน่อยมีเบ้เฉยมาเลยพญาทခင်เนี่ยตบอตูပြီးတော့သူရဲ့လူမျိုးတွေထားခွဲတော့တယ်ထားရတယ်ထားသူ့လူမျိုးတွေရဲ့နာမကို ตาแค่ย่าลงมาพญาทခင်เนี่ยตบอตูได้อาคามาดีญามาแหละเราพญาทခင်เนี่ยหลูမျိုးဖြစ်လာတဲ့အခါမှာမင်းစည်းစိမ်ရှိတော်ကြီးပရောဟိတ်မျိုးတန့်ရှင်းတော်လူမျိုးပိုင်ထိုက်တော်အပေါင်းတင်ဖြစ်ကြကြီးတဲ့ဖျားသခင်ရဲ့ပိုင်ထိုက်တော်ဖျားသခင်ရဲ့ပိုင်ဆိုင်ထားတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကပိုင်ထိုက်တော်အပေါင်းတင်ဖြစ်တယ်အဲ့ဒီနေရာမှာကျွန်တော်တို့အမြင့်ရောက်သွားတဲ့အခါမ
พระยาทခင်ကသူရဲ့ဂုံတော်ကိုချီးမွမ်းကျေးဇူးတော်ကိုချီးမွမ်းဖို့ရန်အတွက်ရွေးချယ်ထားတော့အမျိုးဖြစ်တယ်ကျွန်တော်တို့ကအဲ့ဒီတော့ကြောင့်အချိန်တိုင်းမှာအဲ့ဒီဖရာသခင်နဲ့ပဲတဘောတူရအောင်ဖရာသခင်အလူတော်ပဲဆောင်ရအောင်သခင်ယေရှုကဖရာသခင်တားတော်တောင်မှကေတစီမန်နီဥယျာဉ်ထဲမှာအပြစ်ခွက် ကျွန်တော်အတ္တမှာကျွန်တော်ကအဲ့ဒါကိုဘာလို့နားလဲဆိုတော့အပြစ်ခွက်အရင်တော့အပြစ်ခွက်အပြစ်ခွက်လို့ပြောကြတယ်အဲ့ဒီအပြစ်ခွက်ကဘာနဲ့တွန်းညီများလဲဆိုတော့ဖရာသခင်ထားခဲ့ခြင်းဒါမှမဟုတ်အဲ့ဒီအပြစ်ခွက်ရေကိုအဲ့ဒီအပြစ်ကိုတောက်တုံးခြင်းအပြစ်ကိုယူဆောင်ခြင်းအပြင်သူကအပြစ်သားဖြစ်သွားတယ်အပြစ်သားဖြစ်သွားတာဘာဖြစ်လဲဆိုဖရာသခင်ဆုံးပြတ်ခြင်းဖရာသခင်ရဲ့အဖရဲ
တဲ့အရင်နာကျင်တဲ့အချိန်ရှိလားဘုရားသခင်နဲ့ compromise မလုပ်ပါနဲ့နာကျင်နာကျင်မယ်ကျွန်တော်ရဲ့တက်တာထဲမှာနာကျင်နာကျင်မယ်ဒါပေမဲ့အလိုတော်နဲ့မလဲပါနဲ့ဂေသစီမန်ဦးထဲမှာသခင်ယေရှုကဘယ်လောက်ထိနာကျင်လဲအပြစ်သားဖြစ်သွားရင် तू ကြောက်တာကဒါရဒါချက်ဒီပရမမဟုတ်ပါဘူး तू အကြောက်ဆုံးอ่ะအပြစ်သားဖြစ်ဖြစ်တော့ကောင်းကင်အဖရဲ့ဓာခဲ့ခြင်းခံရမှာ तू အကြောက်ဆုံးဖြစ်တယ်ကျွန်တော်တက်တာထဲမှာကျွန်တော်ဘာအကြောက်ဆုံးလဲတခါတလေကျွန်တော်ကပတ်ဝန်းကျင်ခြေနေကိုကြောက်နေတာမချောက်ဘဲနဲ့တခင်ယေရှုလိုအလိုတော်ဝန်ခံရအောင်ကိတစီမန်ဦးရင်ထဲမှာလူတယောက်အယံနာခြင်းမှာပဲသူရာချွေးကဲလို့ထွက်နေလို့ပြောကြတယ်နှလုံးတီကြီးကွဲတိုင်းမဲ့နောက်ဆုံးမှာအဖဖရားရဲ့အလိုတော်လည်းဖြစ်ပါစေဆိုပြောသူကဝန်ခံတာဖြစ်တယ်ကျွန်တော်ဒီညမှာလဲမာရိအသက်တာမှာလဲအရင်နာကျင်ရတယ်ဒါပေမဲ့နောက်ဆုံးကျအလိုတော်ဝန်ခံတယ်ကျွန်တော်တို့အသက်သာမှာအလိုတော်ဝန်ခံရအောင်ဖခင်တခင်ဟာသင်တို့မူကားမောင်မိုက်ထဲမှာအံ့ဖွယ်တော့အလင်းတော်တို့ခေါ်သွင်းတော်မူတော့သူဤဂုံဂျေဇုကိုပေါ်ပြစေခြင်းကရွေးချယ်တော်မူတော့အမျိုးဖြစ်ကြတယ်ကျွန်တော်တို့ဟာဖခင်ရဲ့ဂုံဂျေဇုကိုပေါ်ပြဖွင့်တဲ့အလိုမျိုးတွေဖြစ်တယ်ဖခင်ရဲ့လူမျိုးတော်တွေဖြစ်တယ်အဲ့ဒါကြောင့်ဖခင်တခင်နဲ့ပဲအမြဲသဘောတူရအောင်အချင်းဒီတဲ့မသဘောမတူပါနဲ့တခါတည်းဟိုလူမကြောက်ပါနဲ့ဒီလူမကြောက်ပါနဲ့ဖယားသခင်ရှိပါသေးတယ်ဖယားသခင်ရှိပါသေးတယ်ဒီနောက်ကဘတော်ကဖယားသခင်အလကားထားတာမဟုတ်ဘူးဒီနောက်ကဘတော်ပြည့်စုံဖို့ရတဲ့ယုံကြည်သူတိုင်းရဲ့တဏ္ဍာမှာပြည့်စုံခွင့်ရှိတာဖြစ်တယ်မကြောက်ပါနဲ့မနဲ့ပြန်ဆိုတာမကြောက်ပါနဲ့လူတွေကိုမကြောက်ပါနဲ့အချင်းတွေကိုမကြောက်ပါနဲ့အဲ့ဒီအချင်းတွေကိုအောက်ဆိုးတော့ဖယားသခင်နဲ့ဒါသဘောတူပါအချင်းတွေကပြောင်းလဲလာမှာဖြစ်တယ်သင်ဟာဖယားသခင်ရဲ့ပိုင်ဆိုင်ထားတော်သူဖြစ်တယ်God possession တရားဖရားတခင်ပိုင်ဆိုင်ထားတော်သူဖြစ်တယ်ကျွန်တော်မှာသားတယောက်ရှိပါတယ်အဲ့ဒီသားကိုကျွန်တော်တူမရလေကားမှာတန်းချင်းလေကားမှာပူလေကားမှာဘလို့လဲမချင်းတယ်ကျွန်တော်ကကျွန်တော်တူမကိုစိတ်မချတဲ့ခါမှာသူကဩနောက်မှာအိမ်ထဲမှာပါအဲ့လိုပြောရတယ်တရားဖရားတခင်ပိုင်ဆိုင် God possession
ဖျားသခင်ရအပိုင်ဖြစ်တော့ကြောင့်ဖျားသခင်ကသူ့ကိုဘယ်တော့မှထားခဲ့မှာမဟုတ်ဘူးလူတွေကိုမချောက်နဲ့အချင်းတွေကိုမချောက်နဲ့ဖျားသခင်ကသူ့ရဲ့ပိုင်ဆိုင်ထားတဲ့တင်းနဲ့ကျွန်တော်ကိုဘယ်တော့မှမထားခဲ့ဘူးဘယ်တော့မှမစွန့်ပစ်တဲ့ဖျားသခင်ဖြစ်တယ်ဘယ်လောက်ထိသူကလေးတော့တည်လဲခုနကျွန်တော်ပြောတဲ့ဟာ အဲ့ဒီရှေးရဲ့အယိုးစုတော်မှာလူတင်တဲ့ထိတဲ့အခါမှာပြန်လှန်ရှင်လောက်အောင်ဘုရားသခင်နှုတ်ကပတ်တော်ပြည့်စုံတာဖြစ်တယ်သူ့လူတဲ့တကူကြီးတာဖြစ်တယ်ဝိညာဉ်တော်တဲ့တတမှာဝိညာဉ်တော်ဆောင်းမှာအဲ့ဒီဝိညာဉ်တော်နဲ့သဘောတူပါသဘောတူလဲအခါမှာကျွန်တော်ဟာယူရာပီရှမရီပြည်မြေကြီးဆွန်းတိုင်အောင်ဘုရားသခင်ရဲ့တက်တည်ဖြစ်ပြန်အတွက်ရွေးချယ်ထားတာဖြစ်တယ် ကုံတော်ကိုမောင်မိုက်ချန်ဒီအလေးတော်ခေါ်သွင်းတော်မူအံ့ဖွယ်တော်လည်းခေါ်သွင်းသူဤကုံကြီးစုကိုပေါ်ပြဖွင့်ရတဲ့ရွေးချယ်ထားတော်လူမျိုးတွေဖြစ်တယ်ကျွန်တော်ကဂုံယူပါတင်းရမနဲ့ဖြတ်ကိုစိတ်ချပါကျွန်တော်ဒီနေ့ပြောချင်တယ်မဲ့စိတ်ကားတဲ့ဒီအကြောင်းအရာပဲဖြစ်တယ်ကျွန်တော်တဘောတူထားတဲ့လူကအရန်ရေးကြီးတယ်တင်းတဘောတူပါကျွန်တော်တဘောတူပြီးတော့ဆူတောင်းတဲ့ညောက်တောင်းရောက်ဆူတောင်း
ဖယားသခင်နဲ့အချိန်တိုင်းမှာသဘောတူရအောင်ဘယ်လိုနားလည်နိုင်မလဲလို့တင်မသိဘူးဆိုရင်ဖယားထက်အတန်ကြားတယ်ချက်ချင်းမတုံ့ပြန်နဲ့ဦးနားခံပါနားထောင်ပါပြီးတော့သူ့ရဲ့ငြိမ်သက်ခြင်းအတဲ့အထဲမှာစီစဉ်လာမှာဖြစ်တယ်အဲ့ချိန်ကျတော့ဘာလုပ်မယ်ချိန်လန်းလန်းပါဝိညာဉ်တော်နားမလည်နိုင်ရင်လည်းဝိညာဉ်တော်ဖိတ်ပါဝိညာဉ်တော်ကလမ်းပြဖို့ရန်အတွက်သခင်ယေရှုလောကမှာတက်ရှင်တဲ့ခဏတာတက်တာမှာသူကကောင်းကင်ဘုံငါတက်သွားရင်ပူကောင်းတယ်တဲ့သူကတက်ရှင်တဲ့ခါမှာလူတဦးတယောက်ပဲတွေ့နိုင်တာဖြစ်တယ်ဒါပေမဲ့ငါတက်သွားရင်ပူကောင်းတယ်တဲ့တင်းတော့ကိုညီမဆားဖွင့်ရင်တန်ရှင်တော်ဦးရင်တော်ထားခဲ့မယ်တဲ့လက်ဆောင်အနေနဲ့ပေးမယ်အဲ့တန်ရှင်တော်ဦးရင်တော်ကကျွန်တော်တန်ပေါင်းများဆိုတော့ဘီလီယံပေါင်းများဆိုတော့ဘီလီယံကပောက်ကြီးမှရှိတော့လူတယောက်ချင်းစံတော့တရက်ထဲတစ်ချိန်နဲ့တစ်မိနစ်တစ်စက္ကန့်တည်းမှာစကားပြောနိုင်တော့ဦးရင်တော်ဖြစ်တယ်တယောက်ကိုစကားပြောနဲ့တင့်အတွက်မကုံသေးပါဘူးဝိညာဉ်တော်ကဖိတ်ခေါ်တဲ့စာငတ်တဲ့နှလုံးသားတိုင်းကိုစကားပြောချင်တော့ဝိညာဉ်တော်ဖျားဖြစ်တယ်အဲ့တော့ကြောင်းတစ်ချိန်တည်းမှာတန်ပေါင်းများစွာတော့လူတွေစကားပြောနိုင်တော့ဝိညာဉ်တော်ဖြစ်တယ်အဲ့တော့ကြောင်းတင့်တက်ထားမှာဝိညာဉ်တော်ကိုဖိတ်ခေါ်ရအောင်ဒီနေ့ကကျွန်တော်ခေါင်းစဉ်ကဖျားသခင်နဲ့သဘောတူတော့သူဖျားသခင်နဲ့သဘောတူတော့တတကငြိမ်သက်ခြင်းရှင်လန်းခြင်းဝမ်းမြောက်ခြင်းနဲ့ပြည့်စုံလာမှာဖြစ်တယ်ဒါကဖျားသခင်ရဲ့သဘောတူနဲ့အတ္တတရဝမ်းမြောက်ခြင်းနမိတ်လက္ခဏာတွေဖြစ်တယ်အဲ့တော့ကြောင်းတင်ရဲ့အချိန်တိုင်းမှာမိနစ်တိုင်းမှာဖရာသခင်နဲ့သဘောတူဖို့အဆုံးမြတ်ရအောင်အရောက်တိုင်းဖရာသခင်ကောင်းချီးပေးပါစေဆုတောင်းရအောင်နော်တင်စိတ်ထဲမှာတင်မထားခင်နိုင်တဲ့အရာတချို့ရှိရင်ဖရာသခင်ကြီးမြတ်တော်သူဖြစ်တယ်လောကကိုအုပ်စိုးတော်သူဖြစ်တယ်ဆိုတာကိုဖိတ်ခေါ်ပါဝိညာဉ်တော်ဖိတ်ခေါ်ပါမဆပါဆိုပြီးဖိတ်ခေါ်ပါတင်နှလုံးသားထဲမှာဝိညာဉ်တော်ကိုမျက်စိမိတ်ပြီးတော့ဝိညာဉ်တော်ဖိတ်ခေါ်ရအောင်ဖိတ်ခေါ်ပါအမိနစ်လောက်ဒီတိုင်းစဉ်းစားဆင်ခြင်ပါတင်အတ္တထဲမှာဖရာသခင်နဲ့ရှင်ပြတော့ထားခဲ့တဲ့အရာရှင်ရှိမယ်ဖရာသခင်နဲ့ဘယ်သူကိုရွေးချယ်မယ်ဘယ်ဟာရွေးချယ်မယ်ဆိုတာမသိတဲ့အရာရှင်ရှိမယ်တမင်းနှစ်လောက်စဉ်းစားဆင်ခြင်အောင်ဘယ်အရာတွေလဲငါထားခဲ့ရမယ်အရာကျွန်တော်အတန်းထွက်ပြီးတော့ဆူတောင်းလိုက်မယ်နော်ကိုယ်တော်ဂျေဇုတင်နေနာကျင်စွာနဲ့ကောင်းကင်အဖရဲ့အလိုတော်ကိုဝန်ခံတော်သခင်ယေရှုဂျေဇုတင်နေဒီနေရာမှာအွန်လိုင်းကနေဖခင်ကိုစာငတ်ပြီးတော့နားထောင်ကြတော့တယောက်ချင်းစီတိုင်းအတ္တတာမှာဖခင်နဲ့ဘယ်အရာကိုရွေးချယ်မယ်ဆိုတာမရွေးချယ်နိုင်တော့သူတယောက်ချင်းစီတိုင်းရဲ့အတ္တတာမှာတန်ရှင်းတော်ဝင်တော်လမ်းပြဖို့ဆောင်ပေးတနာရမှာပါစကားပြောတော်မူပါကိုတော့ကိုအချိန်တိုင်းမှာရွေးချယ်နိုင်တော်ဘယ်အရာနဲ့မှမလဲတော်သူတိုင်းဖြစ်ဖို့ရန်အတွက်မဆတော်မူပါကောင်းချီးပေးတော်မူပါသူတို့တရားကျွန်တော်တို့ဒီမှာရှိတော် online မှာရှိတော်တယောက်ချင်းစီတိုင်းကျွန်တော်တက်တာကအစားတယောက်ချင်းစီတိုင်းအတ္တတာကိုယူရပြီရှမရီပြည်မြေကြီးစွန့်တိုင်အောင်တက်တည်ဖြစ်ဖို့ရတဲ့ကျွန်တော်တို့ရွေးချယ်တော်ကြောင့်ယေရှုတင်နေကျွန်တော်အတ္တဟာယနေ့ကစပြီးတော့တက်တည်ဖြစ်နေပြီကိုတော်နဲ့အချိန်တိုင်းမှာသဘောတူတော့အတ္တသဘောတူတော့မိသားစုသဘောတူတော့တယောက်ချင်းစီတိုင်းသဘောတူတော့အသင်းတော်သဘောတူတော့နိုင်ငံသဘောတူတော့သူတွေဖြစ်ကြတယ်ဆိုတော့ဝန်ခံလက်
Sekat sudah nak kama. Tepat itu Yesus nama roh kami biwe sudah cakap ayah papiya tuhin. Amen, amen. Alam Yesus ini papiya tuhin kau cipi wasih.